မင်္ဂလာပါရှင်မတ်လ20ရက်နေ့မနက်ပိုင်းအတွက်ပေးပို့ထားတဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်ကျမလိုမှုအောင်ပါရှင်ပေးပို့ထားတဲ့ဂျိုရုတေယုံမှာဆိုရင်တော့ကပလီပလယ်ပင်နဲ့ဘင်္ဂလားပင်လယ်အော်မှာတိတ်အနှဲငယ်ဖြစ်တွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိတ်အထင်တင်ဖြစ်တွန်းနေပြီးတော့ကျန်တဲ့ဒေသတွေမှာကတော့တိတ်အနှဲငယ်ဖြစ်တွန်းနေပါတယ်ရှင်ဒေတိုင်းလုံးအခြေအနေခန့်မှန်းချက်ကတော့ရခိုင်ကင်ရန်မြဝကျုံမော်ကင်ရန်နဲ့မော်နက်တနင်္လာကင်ရန်တွေမှာတနအီကို၈မိုင်ကနေ၁၂မိုင်လောက်လေတိုက်ခတ်နိုင်ပါရဲ့ရှင်အခုဆက်လက်ပြီးတော့မြို့ကြီးများအတွက်မလူဝတ္တအခြေအနေခန့်မှန်းချက်တွေဆက်လက်တင်ဆက်ပေးပါမယ်ပသိမကွေပကူမော်လမြိုင်ဖအံစတဲ့ဒီမြို့ကြီးတွေမှာဆိုရင်တော့နေသားနိုင်တယ်လို့ခန့်မှန်းထားပါရယ်ရန်ကုန်မှာကတော့တိမ်အနေငယ်ကနေတိမ်အသင့်တက်ဖြစ်တော့နိုင်ပြီးတော့စစ်တွေနဲ့တပွဲမှာကတော့နေရာကျကျမိုးအနေငယ်ရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရယ်ရှင်ဆက်လက်ပြီးတော့ကျန်တဲ့မြို့ကြီးတွေအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေအနေနဲ့ကတော့မုံရွာမှာကတော့တိမ်ထူထပ်နိုင်တယ်လို့ခန့်မှန်းထားပြီးတော့မန်းလေးမှာကတော့တိမ်အနေငယ်ကနေပြီးတော့တိမ်အသင့်တက်ဖြစ်တော့နိုင်ပါတယ်။ဟာခါမြစ်ကြီးနာလာရှူတောင်ကြီးဟဲဟိုးနဲ့လွိုက်ကောစတဲ့ဒီမြို့ကြီးတွေအားလုံးလူလူမှာဆိုရင်တော့မိုးရွာဖို့အလားအလာတွေရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။မိုးအချိန်အခြေအနေခန့်မှန်းချက်တွေအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့တနင်္လာတိုင်းတို့မှာဆိုရင်တော့20မီလီမီတာကနေပြီးတော့60မီလီမီတာဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။နေအပူချိန်အခြေအနေခန့်မှန်းချက်ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာ24ကနေပြီးတော့31ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကျန်တဲ့ဒေသတွေမှာ32ကနေ38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါရရှင်။မြမပင်လယ်ပင်အခြေအနေခန့်မှန်းချက်ကတော့မြမကဲရန်နဲ့ကမ်းလွန်ပင်လယ်ပင်တွေမှာလိုင်းအနှဲငယ်သာရှိနိုင်ပါတယ်။လိုင်းမြင့်ပေကတော့တပေကနေနှစ်ပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါရရှင်။မန္တလေးမြို့အတွက်ငါးဆာခန့်မှန်းချက်ကတော့ရှင်းနေရမှာနေရာကွက်ကြားမိုးတချုံရွာသွန်းနိုင်ပြီးတော့23ရက်နေ့မှာတော့တိမ်အထင်တက်ဖြစ်တော့နိုင်ပါတယ်။ကျန်တဲ့ရက်တွေမှာတော့နေသားနိုင်ပြီးတော့အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။ရန်ကုန်မြို့အတွက်ငါးဆာခန့်မှန်းချက်ကတော့ရှင်းနေရမှာတိမ်အထင်တက်ဖြစ်တော့နိုင်ပြီးတော့ကျန်တဲ့ရက်တွေမှာတော့နေသားနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။နေပြည်တော်အတွက်ငါးဆာခန့်မှန်းချက်ကတော့ရှင်းနေရမှာနေရာကျကျမိုးအနှဲငယ်ရွာသွန်းနိုင်ပြီးတော့ကျန်တဲ့ရက်တွေမှာတော့နေသားနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့အာရှဒေသမှာရှိတဲ့မြို့ကြီးတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းဆက်လက်တင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။